ဆိုရင်ဝင်ကြီးဌာနပြည်တော်စုဝင်ကြီးဦးကိုကိုလွင်နဲ့ရုရှားဖက်ဒရေးရှင်းနိုင်ငံ Ross Congress ယင်းနှိမ့်နှံမှုရမုံငွေအဖွဲ့ကကိုယ်စားလှယ်အဖွဲ့ဟာနိုဝင်ဘာ10ရက်ကတွေ့ဆုံခဲ့ပြီးဆိုရင်ဆိုင်ရာပူးပေါင်းဆောင်ရွက်မှုတိုးမြှင့်ရေးဆွေးနွေးခဲ့တယ်လို့သိရပါတယ်။အဲ့လိုတွေ့ဆုံစဉ်မြန်မာရုရှားနှစ်နိုင်ငံအကြားဆိုရင်ဆိုင်ရာပူးပေါင်းဆောင်ရွက်မှုတိုးမြှင့်ရေးကိစ္စတွေကုန်းတွင်းနဲ့ကမ်းလွန်ရေနံနဲ့သဘာဝတန်ခွင့်ရှောက်ဖွေတူးဖော်ထုတ်လုပ်တဲ့လုပ်ငန်းတွေမှာနည်းပညာဆိုင်ရာအထောက်အပံ့ရရှိရေးနဲ့ Digital Monitoring Software အသုံးပြုနိုင်ရေးတွေကိုထည့်သွင်းဆွေးနွေးခဲ့တယ်လို့သိရပါတယ်။ဒါ့အပြင်အထွတ်နှုန်းကြာဆင်းနေတဲ့ကုန်းတွင်းရေနံမြေတွေနဲ့အလားအလာခေါင်းတွေရှိတဲ့ရေနံမြေတွေမှာရုရှားကုမ္ပဏီတွေနဲ့ပူးပေါင်းပြီးအထွတ်နှုန်းတိုးမြှင့်နိုင်ရေးကြောင်မီးသွေးတိုက်တွေအတွင်ခေါင်းအောင်နေတဲ့သဘာဝတန်ခွင့်တွေကိုတိုက်ရိုက်ထုတ်ယူတာနဲ့ဆက်လင်းပြီးနည်းပညာနဲ့ရင်းနှီးမြှုပ်နှံမှုတွေကိုညီပံ့ပိုးပေးနိုင်ရေးရေနံကျပ်စက်ရုံနဲ့ဓာတ်မြေဩဇာစက်ရုံတွေအဆင့်မြင့်တင်ရေးနဲ့နည်းပညာပိုင်းဆိုင်ရာအကွက်ညီပံ့ပိုးပေးနိုင်ရေးကိစ္စရပ်တွေနဲ့ဆက်လင်းပြီးဆွေးနွေးခဲ့တယ်လို့သိရပါတယ်တွေ့ဆုံပွဲကိုစိုင်းဝင်ကြီးဌာနဒုတိယဝင်ကြီးဦးတန်းစင်ဌာနဆိုင်ရာရရှိကြီးတွေ Ross Congress ရင်းနှီးမြှုပ်နှံမှုရမုံငွေအဖွဲ့ကတာဝန်ရှိသူတွေရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝင်ကြီးဌာနကတာဝန်ရှိသူတွေတက်ရောက်ခဲ့တယ်လို့သိရပါတယ်